21 ရာစုပင်လုံးညီလာခံဟာကျိုးစိုးအပ်တဲ့အမျိုးသားယဉ်ကျေးစရေးခြေလှမ်းဖြစ်တယ်လို့ရခိုင်အမျိုးသားပါတီဥက္ကဋ္ဌကပြောပါတယ်ဦးမျိုးစောလင်းသတင်းပေးပို့ထားပါတယ်ရှင်။ 21ရာစုပြည်လုံးနိုင်ငံကိုအင်္ဂလန်တိုင်းနိုင်ငံပုံကိုကောင်စားစုကြီးကတလားလှလှတွင်ကျင်းပနိုင်ဖို့ပြောင်းစုစဉ်ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးတဲ့စောင့်ကြီးရဲ့ကော်မတီအစည်းအဝေးမှာပြောဆိုထားပါတယ်။အဲ့ဒီအပေါ်မှာရခိုင်မြို့သားပါတီတဝတာကိုထုတ်ပြန်ပြောဆိုသွားတာပါ။ဟိုကျုပ်သမီးနော်ဟိုကျုပ်အောင်ဆန်းရဲ့သမီးဦးဆောင်မဲ့ပင်လုံကြီးကျွန်တော်တို့ကြိုဆိုအပ်တဲ
ော်အဖြေထုတ်နေကြတဲ့ကာလဖြစ်ပါတယ်အဲ့လိုပဲတက်မတော်ရဲ့လက်ရှိအနေထားတိုင်းရင်းသားနေမြေများမှာရင်ဆိုင်နေကြတဲ့တိုင်းရင်းသားလက်နက်ကိုင်နော်တက်တူရဲ့အနေထားအကုန်လုံးဟာပြည်တော်စုတစ်ခုလုံးရဲ့ဖြည့်ရှင်ရမယ့်ပြဿနာဖြစ်တော့အချိန်လုံလောက်မှုနဲ့အချိန်ကတ်တတ်မှုတွေကိုကျွန်တော်ဆိုရင်ပါတယ်27ရာစုပြည်လုံးမြန်ကန်မှာအပြည့်ရဲ့လက်မှတ်မထိုးရသေးတဲ့အဖွဲ့တွေလည်းပါဝင်စီလိုကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုထားပါတယ်ပြည်လုံးလီလာကန်ကိုဘယ်လိုမူတွေနဲ့ကျင်းပမယ်ဆိုတာကိုမပြောရသေးတဲ့အတွက်တိုင်းရင်းသားပါတီတွေအနေနဲ့ကြိုတင်ပြင်ဆင်ဖို့ခက်ခဲတွေရှိနေတယ်လို့ပြောပါတယ်ငါတို့အတိုင်းပြန်ပြောလို့တစ်လနှစ်လအတွင်းမှာကျွန်တော်တို့ကပူဖြစ်စေခြင်းဖြစ်လဲဖြစ်အောင်စူးစမ်းပေးပါလို့ကျွန်တော်ကထပ်ပြီးတော့ဒါအားလုံးကိုတက်ဆိုင်တဲ့ဘောနော်အစိုးရနော်တတ်မတော်နောက်အဲတိုင်းရင်းသားပါတီများအားလုံးနောက်ပြီးတော့အဲလက်မှတ်မထိုးသေးတဲ့အဖွဲ့တွေ UNFC အဖွဲ့တွေအားလုံးနောက်ပြီးတော့အခုကြံသေးတဲ့ NCA မှာထိုးဖို့အဆင်မပြေသေးဘူးဆိုတဲ့အဖွဲ့တွေအစအဖွဲ့အစည်းအားလုံးပါဝင်တဲ့အဲငင်းချိုင်းညီလာညီလာခံကြီးကိုဦးလိုကဖြစ်ဖြစ်မြောက်မြောက်ကိုအမှန်တကယ်ဖြစ်စေချင်တယ်ဖြစ်နိုင်ချင်းမဖြစ်နိုင်ချင်းကတော့လက်ရှိအစိုးရစောင့်ဆောင်မှုပေါ်မှာမဟုတ်တည်တယ်သူတို့ကဒါငူတစ်ခုချထားပြီးစင်ဒီဟာကိုဖြစ်အောင်လှုပ်သွားမယ်လို့ဦးလိုထင်ပါတယ်မေလ9ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့မြို့သားညီချင်းစီရေးနဲ့ညီညာရေးဘော်တန်နာဖွဲ့စည်းရေးဆိုင်ရာညီညာရေးစည်းရုံးဝေးမှာမြို့သားညီချင်းစီရေးနဲ့ညီညာရေးလုပ်ငန်းစဉ်အဆင့်တိုင်းမှာပါဝင်တဲ့ပါဝင်ထိုက်သူတွေပါဝင်ရရှိရေးဥတည်ဆောင်ရွက်သွားဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောကြားခဲ့ပါတယ်ကျွန်တော်မျိုးစော်လင်းပါ